ပါတယ်ကုလိုကုလိုဇုံးမှာပေါပါဝင်နေကြတဲ့အင်ကန်ဝင်များ ਨੇ ထမှန်ပြီးမှသိဆုံးပြီးဖျာတိကင်းရဲ့နှုတ်ကပတ်တော်ကိုအတူတကွာဆင်ချင်ပါเนาะဒီဆောက်ခွင့်ရလို့ဖျာတိကင်းဂျီဆူတို့ချင်းမချင်းမအခုဒီတပတ်ပေါ့เนาะကျမကိုဟုတ်လားဒီနှုတ်ကပတ်တော်စီးစင်းပါဆိုပြီးမှ ကိုတာဝန်ပေးထားလိုက်တဲ့အခါမှာတာဝန်လို့ကန်စားရတယ်ပေါ့နော်ဒါပေမဲ့ကိုရောဒါကိုရောရဲ့ဝင်တာပဲဖြစ်စေပါပေါ့အဲ့ဒါနဲ့ جماعه ဘာကိုစင်ချင်ပြီလဲဆိုတော့ جماعه ရဲ့စိတ်မှာနှိုးဆော်ခံရတဲ့အရာတစ်ခုကအာဒီပြီးခဲ့တဲ့နှစ်ဟိုပြီးခဲ့နှစ်ထောင်နှစ်ထောင်ခွနစ်မှာပေါ့နော်နှစ်နှစ်တော့ရှိပြီပေါ့ ไอ้ดิค so, yeah, ุณเนี hey, ่ยมาจมเอาไบเบิลออนไลน์ไบเบิลสตัดีปอนเนาะตက်ခဲ့ကြီးအရာแท้ကအဲចမ်းချက်လေးတွေเนาะပြန်มาအဲมาဟို Footnote လေးတွေเนาะပြန်มา Outline လေးတွေကိုจมเปลี่ยนဖတ်တဲ့ခါမှာยากาวနာไอ้ຫນອງကလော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 နဲ့ကိုอ่ะလေး Study လုပ်ခဲ့တာဒါမဲ့အခုအဲ့ဒါတွေပြန်ဖတ်လိုက်တဲ့ခါကျတော့ The Message 1 2 3ဆိုยากาวနာပေါ့เนาะဒါကြောင့်ကိုတော့ဒါ ဒီเนတကယ်ကိုခစ်ကာလာမအရာလိုအပ်နေတဲ့အရာဖြစ်တယ်ဆိုပြီးကျမကိုခင်ဗျားကပြန်လဲပြီးမှဟိုလို့ဆော်ခံရတဲ့အရာကိုဒီညာကျမပြန်လဲဝင်တာပဲအရာဖြစ်ပါတယ်ဒီအရာကိုပေါ့နော်ရောက်ချင်းစီကကိုရတဲ့ဝေစုလေးတွေ ਨੇ ပြန်လဲပြီးမှခရစ်တော်ရဲ့ကိုခံနာကိုပြန်လဲတိဆောက်ဖို့ရန်အတွဲပဲဖြစ်ပါတယ်ဒီကောင်းဆင်လေးကတော့အဲနုကပတ်တော်ရဲ့ကောင်းဆင်လေးကတော့ဖြားတစ်ခင်ဤကောင်းတော်စေနှံ့အားရချင်းနှင့် ဒီခင်ဖျားဤပြန်နေရယူခြင်းဆိုပြီးမှဒီကောင်းစဉ်ကိုဒီညပေါ့เนาะကျွန်တော်တို့အတူတူကဟောဆင်ချင်စားတော့ဖို့ရန်အတွက်ယေရှုနာမနဲ့ဖိတ်ခေါ်တဲ့ဖျားသိခင်ဤကောင်းတော့စေနှံ့အာရချင်းင့်နှင်တခင်ဖျားဤပြန်နေရယူခြင်းဆိုရဲဒီကောင်းစဉ်ပဲဖြစ်ပါတယ်အဲ့မှာစံပိုက်ကတော့ကဘာဦးစံခန်းကြီးတက်အငေ26မှာပေါ့เนาะဒီကျွန်တော်အကုန်လုံးကဒီစံပိုက်တွေ ਨੇ ရန် ရဲကြမတို့ယင်းဤကျောင်းဝင်နေခေတ်ဘုရားသခင်ကဒီမျိုးကြီးကိုပြင်လဲရရုံရအတွက်ဘာလို့လူအပ်လဲဆိုတော့အတီးကဟန်လားလူကလူအပ်တဲ့အရာဖြစ်တယ်ပေါ့နော်။ဒါကြောင့်သူကကဘာဦးချန်းခန်းကြီးတစ်အငည်26မှာသူရေးထားတဲ့အရာကတကယ်ကိုမျိုးကြီးပေါ်မှာအုပ်ဆိုးရံနိုင်ရံနဲ့အောင်းနိုင်ရံဖြစ်တယ်။နောက်ပြီး ဖီးယားသခင်ကလူကိုအုပ်ဆူးချင်းပဲ့အပ်ချင်းရဲ့ကြီးရွယ်ချက်ကတော့တကယ်ကိုသူရဲ့နောက်ွယ်ကနေဟန်လားဒီကဘာမြေကြီးကိုဆန့်ချင်းပုံကံနေတဲ့ယန္တူကိုနိုင်ရန်ဖြစ်တယ်ဒါကြောင့်ဒီကဘာဥကြခန်းကြီးတစ်အငယ်26ကတော့နိုင်ကြလို့ဟန်လားဖီးယားသခင်ရဲ့ပုံတံတန်းနဲ့အညီအဲဒီလူကိုဖန်ဆင်းတဲ့အခါမှာလူကိုသူကအုပ်ဆိုးရန်နိုင်ရန်ဆိုပြီးမှသူကကောင်းကြီးပေးတယ် แต่จะไง28จ้ะรอ9จ้ะหลอเนี่ย9เนาะมะป๊าสอมุยพวาเนาะเอ๊ะไอ้หนูนี่ตัวจีกบาเมญจี้โกบาผิดเลยสอรอโหหนักกว่าแกเนี่ยหาล่ะหลูริไม่ตีเตะได้ตะกี้นี่โกพั่นเซนคั่นพยาโกปုံกันได้ยันตูရှိလက်အခါจ้ะรอดียันตูโกหาล่ะ9พุยันตั้วจีอู้ดีอะยาตุยปုံตะดันเนี่ยตะแท้พั่นเซนทาได้หลูกูบ่เนาะดูก้องจี้ไปได้อีหยาผิด ญาณဖြစ်เสียจนน่ะปะเนาะだจังดิพญาติขิเนี่ยยันตูဆိုရဲ့ဈာမโอ้อินတာကာလပ္ပလုံးတို့ဆစ်ပွရဖြစ်နေတယ်ဆိုတဲ့အရာလေးကိုဒီကဘဦးဈာမကဟောဆစ်ပွဖြစ်နေတယ်だจังดิဒီยันตูကိုနိုင်ရမယ်ဆိုတော့တော့အติလင်းတော့မพอပြပเนาะだမဲ့พญาติขิကဘာဖြစ်လို့လူကိုသူရေပုံတဏ္ဍာนเนี่ยအញံພັນစင်းပြီးมา ဟုတ်လားဒီကဘာညီကြီးကိုအုပ်ဆိုးခံရတယ်လေဆိုရက်အเจ้าအရာလေးကနောက် क्वे ကနေဒီရန်သူသာတယ်တဲ့သူကအင်မတားမှအခုစစ်ကြောရတင်းမာနေတဲ့အချိန်ပေါ့နော်အဲ့ဒီအားးမှာလူကိုဘာဖြစ်လဲဆိုတော့သူကအိုးမွင့်ထုံးလိုက်ပြန်မှ판ဆင်းလိုက်တဲ့အရာဖြစ်တယ်အထုတဖြစ်လူကတဲ့ဒီကဘာညီကြီးကိုဘာဖြစ်ရမလဲဆိုတော့ခုနပြောတဲ့ giantu สะดางကိုလေနိုင်ဖို့ဖြစ်တယ်อดีกะကတော့เนาะသူကဒီตွားๆตัตวะတွေအလုံးအပေါ်เนี่ยဒီပုံကံတတ်တော်မြေကြီးကိုအောင်းနေเนาะအခွင့်အာဏာတော့ကိုတဲ့ဟိုဖီးယားတကင်းကဘုသူ့ကိုလုံဆောင်ရေးလေးဆိုရင်လူကိုလေလစ်ချင်းပြန်မလေလုံဆောင်ပေးနေလုံဆောင်ပေးနေတာကိုလူကအဲ့ဒီအထောက်မသိ ตัวละบิยาทคินเนี่ยดีเมียจีูไป見น่ะเลยเนาะโหนอกแขวก็ดียันตูสารันก็ไม่เมียนเนี่ยค่ะจ้ะแล้วปฏิกิริยาก็ไอน่ะဖြစ်သွားละだเมพยากาဟာน่ะโอ้ดี2เนี่ยดีผันสิงคันဖြစ်เนี่ยสารันก็เลยผันสิงคันဖြစ်ไปแต่จ้ะดีลูก็เลยผันสิงคันเชิญๆมาโหลูก็บดุบက်ကိုปูปองภูมิมาโหไตไข่ลงชื่อออนในเนี่ยพยาธิคินบက်เนี่ยปูปองภูมิมา ဒီ판신 candidate စာတန်ကိုနိုင်မှာဖြစ်တဲ့အခါကျတော့ဖခင်နဲ့လူတွေကပူပန်ကြံစည်ပြီးမှလုံဆောင်ရမှဲအရာကိုပေါ့နော်ဖခင်ကဒီစာတန်ရဲ့လက်ထဲကနေပြီးမြေကြီးကိုပြတ်နေရိုက်ယူခြင်းပေါ့နော်အဲ့ဒီအရာနဲ့အဲ့ဒီယမှန်ချက်တဲ့လူကို판신ချင်းဖြစ်တဲ့ဆိုတဲ့အရာကိုကျွန်တော်ဟိုအဲ့ဒီချမ်းချက်တို့ကရယင်းဒီကျောင်းဝင်နေပြီဖြစ်တယ်ပေါ့နော်အဲအဲ့ခါကျတော့အခုဒီမှာပေါ့နော်လူကို판신လိုက်တဲ့ เจตนาကအဓိကဘာဖြစ်နေလဲဆိုရင်တဲ့လူကူတဲ့ဘုရားတခင်ကတဲ့လူလန်းဆိုတော့အလူစณะပါရှင့်လက်ှန်စင်းခိုင်ရသည်ဆိုတော့เจตนาကအဲ့ဒီအလူစณะဖြစ်သွားတယ်တဲ့အဲ့ခါကျတော့ဒီအလူစณะကတဲ့အိမတမ်းမှန်စင်းချနေဘုရားတခင်ဒီသူဤအနန္တတကူတော်ကိုတဲ့လူသားရဲ့အလူစန္ဒဤကန့်တအောက်မှာ ကံတက်သေးမှာပဲသူကဘာဖြစ်သွားလဲဆိုရင်အစ်မတန်မတကူအနန္နှနဲ့ကံတက်မဲတဲ့ဖီးယားသခင်ကလူရဲ့ဆန္ဒမှာဘာဖြစ်သွားလဲဆိုတော့အကံတက်ဖြစ်သွားတာဟုတ်အိုးအစ်မတန်မကိုဟာနဟိုခြေပြက်နဲ့ဖီးယားရဲ့လူလတ်စွာနဲ့ရှင်ထွက်ခွင်လူလတ်စွာနဲ့တကူတွေကျမတို့ကိုပေးခြင်းပဲလေတဲ့ ကျမတို့လူတွေရဲ့ဆန္ဒားတဲ့ဖရာသခင်ရဲ့တကိုးအနန္နတ်ကိုဘာဖြစ်လဲဆိုကံတပ်ပလိုက်တာအဲ့ဒါဘုရားဘာမှမလုပ်နိုင်နဲ့ချက်ဖြစ်တယ်တဲ့အဲ့ခါကျတော့တကယ်ကိုဖရာသခင်ကနဲ့တွားတဲ့ချစ်လေချစ်စားကဘာမြကြီးကဟလားအိုးဒီကဘာမြကြီးကသူ့ရဲ့လက်ထက်မှာအတင်းအဓမ္မရောက်သွားလို့ရန်သူစာတန်ရဲ့ကိုလက်ထက်အတင်းအဓမ္မကိုဟိုတင့်ပိုက်ချင်းခံရ ਐ ရာကို အဲ့ဒီတိမ်ပိတ်တိမ်ခံရခင်ကြတဲ့ကဘာမတိမရှိမီးကဘုရားသခင်ရဲ့ကောင်းကင်ဆိုင်ရာအစီအမံကနဲ့ဘုရားသခင်ရဲ့ယဉ်တွေးဖြစ်ကပါလေဆိုတော့လူကိုဖန်ဆင်းပြီးလူနဲ့တူပုံစံဆောင်ရွက်ပြီးမှဒီကဘာမျိုးကြီးကိုဘာဖြစ်လဲဆိုတော့ထာဝရအုပ်စိုးဖို့ဖြစ်တာ ဒါပေမဲ့လူကိုမဖန်ဆင်းခင်ကတည်းကခုနပြောတဲ့ယေဇကျေလ28မှာပေါ့နော်ဒီတကေကိုလူစီဖာခေရုဘင်ဆိုတဲ့ဒီကောင်းကင်တမန်မင်းကဖခင်ကိုပုံကံလိုက်တဲ့အခါမှာသူအုတ်ချုပ်တဲ့ကဘာညီကြီးကိုလောက바ဖြစ်သွားလေးဆိုတော့အဲ့ဒီအေဒင်ဥယျာဉ်သူနေတဲ့အေဒင်အရက်ကစီရင်ခံကဘာဖြစ်လိုက်တဲ့အခါမှာအဲ့ဒီသူ့နေရာမှာခုနပြောတဲ့လူဆိုတဲ့ဖခင်ရဲ့ပုံတံနဲ့ အညီပေါ့နော်ဖရာရဲ့ပုံတံထဲ့တွင်းချင်းခံရတဲ့လူကိုပြန်ပြမဘာဖြစ်လို့ဆိုတော့နေရာချက်ပေးလိုက်တဲ့အရာကိုဒီယန်တူဆာလန်ကအင်း random ရ고ဘိုဟိုပေါ့နော် focus တက်ကက်ထားနေပြီးမှလူကိုရိုက်ယူတယ်ဒါကြောင့်ဒီစက်ကြဝလာဆိုင်းရမှာဖရာတိခင်ရဲ့အင်မတန်ကောင်းတဲ့ကောင်းကင်ဆိုင်းရစီမံကိန်းကောင်းကင်ဆိုင်းရရင်းနဲ့ဖရာတိခင်ရဲ့အရန်ကောင်းရက်တဲ့ ကျန်လေရယူချင်းဆိုရဲအရာကိုသူ့ထဲမှာဒီစီမံကိန်းကအိုးအထက်ထက်ရှင့်နေပေမယ့်လည်းခုနပြောရဲယန်တူစာတန်ကဖျားဖန်ဆင်းလိုက်တဲ့လူကိုအတုံးပြူချင်းအပြင်သူကလဲကဘာညည်ကြီးကိုဘာဖြစ်လဲဆိုတော့တက်တန်းဆိုးနေဟဟလာဆိုးတဲ့စစ်နှစ်စနှစ်နေဘာဖြစ်လဲဆိုတော့သူရဲ့ခစ်ဆိုးကြီးကိုသူကအုတ်ချုံလူကိုအတုံးပြူပြီးဒီလူပဲတဲ့ဖျားသခင်လည်းဘာဖြစ်လဲဆိုလူကို အတော်ပြူပြီမှာတဲ့သူရဲ့ဣမဒံမှာထာဝရအကြံစီတော့ဖြစ်တယ်ကောင်းကင်ဆိုင်းရာဘောเนาะအစီအမှန်ယူကိုတဲ့ဒီကဘာညေးကြီးကိုလူနဲ့အတူဘာဖြစ်လဲဆိုတော့တီဆောက်ခြင်းတယ်တဲ့ဒါကြောင့်ကျမတို့က၁၆လာဆိုင်းရာမှာဖေယားလည်းအရာလူခြင်းနဲ့လူကထိတ်ဝင်တစားဘလားဖြစ်တယ်စာတန်ကလည်းကျမတို့ကိုအရာမတရားဘောเนาะ night seeing ကိုလူခြင်းပြီမှာကျမတို့ကိုဘာဖြစ် သူရဲ <noise> ့စိတ်တွင်နော်သူရဲ့ဒီတကယ်ကိုမကောင်းねသူရဲ့ဖြစ်ချင်းဒရတ်တပါဘဝလူကိုကျမတို့ကိုထိတ်ပဲနေတယ်။အိုးကျမတို့ဟာတဲ့။တဖက်မှာစစ်ပွဲတွေစစ်မြည်ပြင်းမှဖြစ်နေတယ်။တဖက်ကစာတန်ကလည်းလှုံ့ချင်းနေစာတန်ကလည်းထိတ်ဝင်ချင်းနေစာတန်ကထိတ်ဝင်ပြီမှအိုးသူရဲ့ဒူးဒူးစရိုက်ပေါ့နော်။ဒီစာတန်ရဲ့မကောင်းねဖခင်ကိုပုံကန့်ချင်းနေဒူးစရဲ့လက် net အနေဖြင့်လူကိုအတုံးချူချင်းနေ တဲ့ဖက်ကလေဖះကလူကိုဗာဖြစ်လေဆိုသူစရေလက်နဲ့အနေနဲ့အိုးသူ့ရေနိုင်ငံတော်ကိုတိဆောက်ခြင်းเนี่ยညာဖြစ်တယ်ဒါကြောင့်လူကဗာဖြစ်နေလीဆိုရင်အလေဘိုဟိုมาပေါ့เนาะဒီတကယ်ကိုဖန်ဆင်းရှင်နဲ့ဟိုဖန်ဆင်းခန္ဓာတို့ရဲ့ဈာထဲမှာလူကတဲ့တကယ်ကိုဆန္ဒခုနပြောတယ်အလိုဆန္ဒနဲ့အသက်ရှင်ရဲ့ ကတော့အခုဖြစ်တယ်ပေါ့เนาะအဲ့မှအခုဒီမှာတို့ကဘာပြောထားလဲဆိုတော့အဲ့လို phantom စဉ်ခံဖြစ်နေတဲ့လူရဲ့ဒီကပြတ္တနာခုနပြောရတဲ့အကန့်တက်ဟဟ ला မိတဲ့ဖီးယာတခိမို့ကျမတို့ရဲ့ဆန္ဒအထဲမှာဘာဖြစ်သွားလဲဆိုတော့ကန့်တက်ပလိုက်တဲ့အခါမှာဖီးယာကခြင်းနေဟဟ ला ကျမတို့ကိုပြန်လေးဒီမှာရယူခြင်းနေဘာဖြစ်လို့လဲဆိုတော့ဒီခစ်ဆူကြီးကတပိ พี่เน่อแมนกะหลาโอ้เตชินเป็ดสีชินကိုကျမတို့ကိုနှိမ်တန်းယူဆောင်ပေးနေပြုနာပြောတလို့사단ကလည်းလူသေးมาหลุช่าပြิม่าดุสียักษ์တွေผิดบွားတယ်ศิษย์တွေผิดบွားတယ်ဟာล่ะบาตาเย่โกโอ้ทုံไพပြิม่าเลยมูเว่ပြิม่าเลยบาหม่าไม่เนียนอ๋อพะย่ะดิ navigationItem โตยทูท่องละเม้สุเรดิอะเย่หมွင့်ตอมไม่เนียนอ๋อโอ้사단ကလည်းไม้นูไตเด่ฮาล่ะ လေလို့เนี่ยဒီคิสูจีสนิษย์เทศโกพเพยากะบ่ဖြစ်เลยโซร้องยินเน่ดิ่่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  ရှင်နေတဲ့ નોએખྱི་ အခြေအနေနဲ့အရန်စနေဆိုပြီးမှလည်းတခင်ယေရှုခရစ်တော်ကဥပမာနောဧရဲ့ခစ်အခံကိုနှိုင်းရှင်းပြီးမှဖော်ပြထားတာပေါ့နော်ဒါကြောင့်အခုကျမတို့နေတဲ့ခစ်တွေပေါ့နော်အိုးကဘာနဲ့ချီပြီးမှတော့မကြည့်ပါနဲ့။အိုးဟုတ်လားအခုကြည့်မြန်မာနိုင်ငံမှာလည်းကျမတို့လူငယ်တွေဆိုရင်လည်းအိုး paspo yo ma paspo yo ma นูเน่พาสปอร์ตตะตั้งตั้วตูล่ะสมารองอ่ะตက်จีบีซื้อတော့เนาะဘာမှမလုပ်တာမို့လေး16 20 22တို့ဘု Job Visa နဲ့ပဲตั้วခြင်းน่ะသူများနိုင်ငံမှာပဲเนาะမြန်မာနိုင်ငံမှာရှိနေတဲ့လူနေတွေတဲ့အရင်အမြင့်ကအိုးသူများနိုင်ငံစီရောက်ရောက်တွာတာအိုးတကယ်ပဲတကယ်ပဲနိုင်ငံရဲ့ဒီအနာကတ်ပေါ့เนาะအနာကတ်ပေါ့ခုံသောင်ရမယ်ဒီအရာတွေကຢ່າအခုอ่ะ바ผิดနေနေဆိုရင်ຢ່າ तै ่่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  ဟိုဟာဖြစ်နေတာပေါ့เนาะလူငယ်တွေอ่ะยาမျိုးต้มเนี่ยโหวาปုံစံမျိုးผิดทွားอ่ะปေါ့เนาะตู่ญาနိုင်ငံไปตั๊วชินเลยตั๊วชินเลยตั๊วชินเลยคู่နိုင်ငံมาဟုတ်ล่ะกองๆหมูๆเนี่ยជីလူငယ်တွေโหล่ะอนาคตก๋องส่องอเนเนี่ยญูเซตတွေอเนเนี่ยโคอ่ะเลยตู่ญาနိုင်ငံမျိုးอ่ะยายูสุปิ้วถองเปิดตัดอ่ะ ဒီသူများနိုင်ငံကအစိုးရတွေကပညာရှိတဲ့အခါကျဆိုတော့ဟာဒီလူငွေတွေပဲဒီတိုင်းပြည်ရဲ့ဟိုဟာပေါ့เนาะဟိုဖွံ့ဖြိုးတိုးတက်ချင်းရဲ့ဃောင်းဆောင်မျိုးဆက်တွေကဒီသူတို့ကိုပြိုးထောင်ပေးမယ်ဆိုတော့ဒီပညာရှိတဲ့ဟိုဟာပေါ့ဒီအစိုးရပေါ့ဃောင်းဆောင်ဘိုင်းတွေကဒီလူငွေတွေရဲ့ source sources ပေါ့เนาะအရင်အမြင့်ကိုတည်တာဒါမဲ့ကျွန်တော်တို့နိုင်ငံကသူများနိုင်ငံပဲရောက်ကုန် ပေါ်တော့ပြောချင်တာကအခုဒီ new set ပေါ့နော်တကယ်ကိုစုံနေတယ်လေခုဒီနိုင်ငံကဘယ်လိုပဲ channel လဲဆိုတော့ဗိစာတွေဟလာ哦တကယ်ကိုဟို game ပေါ့နော်တကယ် game juice တွေပါမဟုတ်လားဒီ game တွေအရင်ဆော့ပြီးမှဟိုဟာခက်ရဲ့ဟိုဟာဖြစ်နေတဲ့သူတွေကလေခက်ဆိုးချင်းနဲ့မှဒီ game ကလေအဓိကပါအဲ့ခါကျအဲ့ game ကိုပဲဆော့နေတဲ့သူတွေကလေဘာနဲ့လဲသူတွေစေတမနေတဲ့သူ တူပဲသူလည်း message အချင်းမို့ပေါ့နော်အဲ့လို new set တွေပဲဒီမြန်မာနိုင်ငံမှာဘာဖြစ်နေလဲဆိုច ाने ရច ाने ရအိုးသူများနိုင်ငံဆိုရင်အိုးတကယ့်ကိုထထမြက်မြက်လေးတွေဟာလားအိုးရေးလေးလေးဝေဝေရှိတဲ့သူတွေကပဲသူများနိုင်ငံရောက်သွားပြီးမှច ाने တဲ့ဒီလူတွေက အားလူကြီးပိုင်းတွေဟာလာရှိနေတဲ့လူငယ်တွေခုနပြောတယ်ပါမှာတုံဆာလို့မရနဲ့လူတွေတော်တော်များများပဲခြံနေတဲ့ဒီခစ်ဆူကြီးကိုဟာလာဘုရားသခင်ကရှင်နေကျမတို့ကိုបာဖြစ်နေလေဆိုတော့သူပြောင်းလဲយាយယူ பே ခြင်း ਨੇ လားបာလေចំមរួយရဲ့សိတ်និលងហូទោះပြောင်းလဲយាយယူ பே ਨੇ အခါမှာအခုဒီမှာခုနပြောတယ် નો એ નો એ ရဲ့ ਨੇ ရဲ့မြားកេរိုဖြစ်နေတာねခစ်ကလေတပြင်းភីសိုးយုတ်လား အဲ့ကကျတော့ဒီနေ့ဖီးယားတစ်ခင်ရဲ့ကောင်းတော်ကျေနပ်အာရချင်းကိုပြုတ်နေတဲ့သူတွေကဟောပါတော့ရှားပါးတယ်လို့ပြောရမှာပေါ့နော်ဒီမိသားစုအရာ ਨੇ ပါးတယ်ဆိုတဲ့အရာကိုပြောချင်တာအဲ့ကကျတော့ဒီနေ့ဒီနောအေးရဲ့မိသားစုဆိုတဲ့အရာကခစ်ကိုဗာလဲဆိုတော့အဲ့ဒီနောအေးရဲ့ခစ်တုံးကခစ်ဆိုးကြီးကိုအဆုံးတတ်ခဲတဲ့မိသားစုဖြစ်တယ်တဲ့ အ <OR> ဲ့ခါကျတော့ဒီနေ့လေဘိယသခင်ကခစ်ကိုပါဖြစ်နေနေဆိုရင်နောအေးရဲ့မြေသားစုကေကိုရယူပြီးမှစာတန်ရဲ့ဒီခစ်ကိုအဆုံးတတ်ချင်တယ်အဲ့ခါကျတော့နောအေးရဲ့ခစ်ဟာလားနောအေးမြေသားစုတွေကဘလူညောခစ်ကိုသူကရက်တင်နေခဲ့လေဆိုတော့တကယ်ခစ်ဆူချင်းမှာဆန်တက်နေတာเนาะတကယ်အဲ့ဒီခစ်ရဲ့ရေစည်းချောင်းထဲမှာညိုးနေတယ်မြေသားစုမဟုတ်ပဲနဲ့ ไอ้ดิคิซูจีเทศโคสะแตนเปิมะบ่าลุกเนเลยสို့นี่ยินเน่พญาทีกียะหิ่ทองอาหะเจเนะเดออทีนองโซเรโกคันนาโรมาบ่าผิดเนเลยสို့ดิมีตาซูก็เนยัดดีเนเดตูริผิดตาตูเมียชิยโนฮ่าบ่าเล่ตุรัวบ่าอลอมะเล่เมเมียะมลบูฮะหล่าอธิกาตูรัวพยาพยาพยาบะยูยูเนจ่าฮะหล่าโฮอคุกดิคิจีมาก็อธิกาบ่าลุกจ่าเน่ไนงันเยมะฮูยิสิบัวเยช่าจ่า မဟုတ်ရင်အာကို့ရဲ့သက်ဆိုင်တဲ့ဝန်းဟိုပါပေါ့နော်ဒီဟိုပညာတစ်ခုခုပေါ့နော်ဟိုဒီဝန်းစားเนี่ยပတ်သက်ပြီးကျွမ်းကျင်တဲ့အရာတစ်ခုခုကကျမတို့ကအထက်ကကျမတို့ကအဲ့ဒါကိုဗာပြင့်လေးဆိုရှာကြတာဒါပေမဲ့အခုကျမတို့ဒီအတင်းတော်အသက်တာကဗာလဲဆိုရင်အထက်ကကဒီလောကဆိုင်ရာကိုမရှာဘဲနဲ့ဗာပဲရှာတယ်ဆိုရင်ကိုတို့ရဲ့ကိုခဏဘလူးတီဆောင်မလဲကိုတော့နဲ့ဘလူးပူပေါင်းဆောင်ရွက်ရမလဲဆိုတော့ဒီလူတွေက อาจารย์တို့သူတို့အတွက်ဘာဖြစ်သွားလေးဆိုရင်အယောင်အောအောလာဟာတို့မြတ်ယူနေခြာယူလာမသိနော်အေးမိသားစုကြီးဟဲ့လားအခိကတော့မူလေးမယူအောင်ဒါပေမဲ့တိမ်ပေါ်ကြီးကိုတို့တောက်မှမမြင်ဘူးတယ်နော်အေးတိမ်ပေါ်ကြီးကိုညပြင်မှာဆောက်တာမဟုတ်ဟိုးတောင်မှာသောက်ဆောက် အာဒီမိသားစုတော့မှခင်နဲ့ဒီမိသားစုနဲ့တော့မှပေါ့နဲ့သူတို့ကဒီမိသားစုကအလူလူနေရင်အဲ့ဒီนอนအခက်အခါမှာဘာဖြစ်နေလဲဆိုရင်ဟိုဆိုရှယ်ကဟိုကအောက်ကိစ်လိုဖြစ်နေတာလေနော်ဆိုရှယ်ကအပြင်ရောက်သွားတာ အားတတီတီမိသားစုနဲ့ ਨੇ နေယူနေတဲ့အဖွဲ့တွေအဲအဲလိုပေါ့အဲလိုပေါ့ဒီလိုပဲချမရွဒီအတင်းတော်အတက်သာဆိုတဲ့အရာမှာဒီမိသားစုဒီ generation music ကဘာဖြစ်နေလဲဆိုဖေဟာကဒီခက်ကိုအဆုံးတတ်ဖို့အတွက်ဟာလာယူနေတဲ့လူသူစုနဲ့ဟာလာဖေဟာတခင်ရဲ့ကိုခန္ဓာကိုပဲ design မဲမဲနဲ့အတ္တိကနိုင်ငံတော်နဲ့ဖျောက်မှတ်ချင်းကိုရှားတဲ့လူသူစုကိုပဲဖေဟာကဘာဖြစ်လဲဒီနဲ့အေးသူကရယူခြင်းနေတာ တို့ကကျင့်တဲ့အရာဖြစ်တယ်။ဖခင်တခင်နှစ်ထောင်အရာကျင့်တဲ့အရာ ਨੇ ဖခင်ရပ်ယူနေတဲ့အရာကခုနပြောတဲ့တခင်ယေရှုပြောတဲ့ no ekhi ရဲ့နေရမြန်သေးကနေပြီးမှ no ekhi ရဲ့မိသားစုပဲဖြစ်တယ်။အဲ့ခါကျတော့အမှကျွန်မစင်ချင်းတဲ့ခါမှာဒီ recovery ចာလို့ဟိုအောင်ဖနုန်ဒမာရောမပါပါဘူးပေါ့နော်။ဒီ no ekhi တိမ်ပေါ်ကိုဖခင်ကလေဟို blueprint လိုမျိုးပေါ့နော်။ဟိုသေးစိတ်ကို no ekhi ဒါကဘယ်နဲ့တောင်းဒီတိမ်ပေါ်ရဲ့အရှဲကဘလောက်အမြင့်ကဘလောက်ဆိုပြီးမှအေးစိတ်ကိုဖရကသူ့ကိုဗာဖြစ်နေဆိုတော့ဖွင့်ပြတဲ့အရာဖြစ်တယ်။ဒါပေမဲ့အဲ့ဒီတိမ်ပေါ်ရဲ့အဓိကကြာတကူကဗာလေးဆိုရင်ပိတ်ထင်းမပါအောင်เนาะတိမ်ပေါ်တိုင်းကဟိုပိတ်ထင်းနဲ့ဟာပါတယ်နော်အဲ့မှာ Captain Moo တယောက်ဝေးဗာဖြစ်လေးဆိုတော့အဲ့ဒီပိတ်ထင်းကိုဂိုင်းပြမောင်းပြမ เบเนียมาแย่เมเบเนียมานาปีมาก้านก้านนาปีมาบลูคีเปลี่ยนตัวมาเลยมงไตนยายอินบลูจุนมาขณะนี้นาหยามไม่ได้โซรากี้ไท้งบ่อเป้เถิงแคปเทนมูคู่ต่ายกัวมองยะเดอาเกิดดำเมเมไอ่ดิคิขาตรงกะไท้งบ่อกูตีซอกเดขามาพยาธิคินกะโนเอ๋กูเป้เถิงเลหัวหลบ้าซุมอเปียวบ่อหนอเอเป้เถิงมาปาเดไท้งบ่อโซโล အဲ့ခစ်အခါတော့ငါဆို노အင်းရဲ့တိမ်ပေါ်တစည်းပဲရှိခဲ့တယ်။မဖြစ်လို့လေဆိုတော့ဘုရားသခင်သူ့ဟိုတိုင်းမယ်ဟလာဘယ်နေရာမှာရက်ပြီးဘလို့ပြန်ဆက်သွားမယ်ဆိုတော့ပေထိန်မမြင်ရတဲ့ပေထိန်ဖြစ်တယ်ဘောနောဝိညာဉ်တော်ရဲ့ပေထိန်ချင့်အပ်ဖြစ်ပဲဒီတိမ်ပေါ်ကိုမဖြစ်လေဆိုတော့ခྱི་ဆက်နေတဲ့အရာဖြစ်တယ်ဘောနောဒါကြောင့်အခုဒီနေ့ကျမတို့အိုးခစ်တွေပြတ်နေတဲ့ โนเอคิเกโรဖြစ်နေတဲ့ဒီခစ်โซကြီးတွေမှာ جماعه တွေလည်းပိတ်ထိန်ဖြစ်တဲ့ဟန်လား။ ಓ ခရစ်တော်ကိုပဲ جماعه တို့အာကိုးပြီးမှဆန်တက်နိုင်လို့ရှိရင်ခရီးကအစ်မတန်းမှာခစ်ကိုအဆုံးတက်နိုင်တဲ့အာဒီမိသားစုကိုနေမီဆိုပြီးမှဘလောက်ချီဝမ်းတမ်းလေးပေါ့နော်။ပြောချင်တာလေးဆိုရင်ခွနာပြောတဲ့ဖီးယာ နဲ့အာရချင်းလို့ပြောလိုက်ရင်ဖယားတခင်ကကိုရရစိတ်နှလုံးအလိုဆန္ဒမှာတဲ့ဤခစ်၌ဖယားတခင်ဤလူအမှုဖြစ်တော်သူရကိုခန္ဓာတော်ဖြစ်တယ်တဲ့အဲ့ခါမှာဒီဖယားတခင်ကကောင်းတော့ချင်နှာအာရချင်းနဲ့ဒီခစ်ကိုအဆုံးတတ်ဖို့ဆိုရင်ခုနပြောတဲ့စာတန်ရဲ့အဖွဲနဲ့ခရစ်တော်ရဲ့အဖွဲစာတန်ရဲ့အတင်းနဲ့ခရစ်တော်ရဲ့အတင်းစာတန်ရဲ့ကိုခန္ဓာတော်နဲ့ ထိုရ right. ဲ့ကိုခန္န <royalty. S 1> ာဆိုပြမဒီစัจ java လားမလူនិမှုပဲရှိပါအဲ့ချိန်မှာဖိယာတခင်က"သူရဲ့ကိုခန္နာကခုနပြောတယ်"ဆရာမဝင်ခြားရေနော်အေးဟုတ်စားရဲ့အဲ့မှာဖိယားရဲ့ကောင်းတော့ဂျယ်နဲ့အာရချင်းဆိုတာခုနပြောတယ်"သူရဲ့အတင်းအဖွဲနဲ့သူရဲ့ကိုခန္နာသူရဲ့ ကိုပေါ့နော်ဇိဝတ်အသက်ပေါ့နော်ဇိဝတ်အသက်နဲ့ဖှိတ်စည်းတဲ့လူသူစုကိုပဲသူကအားကျန်တတ်အားရတဲ့ဖီးယာဒခင်ဖြစ်တယ်အဲ့ခါမှာဖီးယာဒခင်ကြီးတဲ့ဤခေတ်၌ဝိညာရေးရဲ့ပုံကိုယ်ကြီးကိုအလိုမရှိတော့ပါနဲ့အိုးကိုရော်တခင်ယေရှုယားပဲပြောတတ်တယ်နော်ကိုတော့လိုအပ်တော့အရာမှာကိုခန္ဓာတော့တသက်ခံချက်ဖြစ်၍ယင်းနေခရစ်တော်ဤကိုခန္ဓာတော့စစ်မှန်ခြင်းဖြစ်၍ เยรูซาเล็มမြှုတ်တင်တဲ့ပြီးမြောက်ကြီးစုံမြင်ဖြစ်သည်။ဣဒီကကိုခံတော်တော်တီဆောက်ခြင်းနဲ့ဆက်လင်း၍ကိုတော်ဤစကားတော်အတိုင်းဖြစ်တော်။တခင်ဘုရားဤစိတ်ငလုံးအလိုဆန္ဒပြီးမြောက်ပြည့်စုံခြင်းဖြစ်သည်နှင့်။ထ াজা ဘုရားတခင်ရဲ့ကောင်းတော်ကြေနပ်အားရတဲ့စိတ်ငလုံးအလိုဆန္ဒကယင်းဝိညာဉ်ရေးရာမှတန်ဆောင်းမြတ်ရေနော်ကကျမတို့လည်းဤဝိညာဉ်ရေးရာမှတန်ဆောင်းခြင်းလိုက်တာ။ วินีสุเจซูลูฉันไลด้าฮล่ะโอเอริโปรเฟททีวีโจชัวรุဆိုရင်လဲကျွန်မအရင်အားကြာခဲ့တဲ့ပုံပ꼴ဖြစ်တယ်ပေါ့เนาะအိုးသူတို့စတောင်းလဲဟောင်းမပုံစံနဲ့ไลစတောင်းခြင်းနဲ့အမျိုးဝင်းရင်သူဘူးရအာခိုင်ညင်တယ်ဒါပေမဲ့ဖီးယားတက ình ကဒီခက်အခါမှာသူอ่ะဘာဘို့ပဲတောင်းဆိုနေလဲဆိုရင်วินีสุเจซูอิเมดันတကูကြီးတဲ့ပ꼴ကိုမလို့အလို့မရှိဘူး တူရဲ့ကိုခံနာတော့ထဲမှတူရဲ့ခုနပြောတဲ့ဇီဝအဲလေနဲ့ဟာလာတူရဲ့ခံစားချက်ဒီနဲ့တူရဲ့မျက်မှောက်တော့ဟာလာခစ်ကိုဘလိုဟိုဟိုအဆုံးတက်ပြီးမှသူနဲ့ပူပေါင်းရမယ်ဆိုရဲတူရဲ့အခါကိုတိရဲတူရဲ့ကိုခံနာတော့အစိတ်အပိုင်းကိုပဲအလိုရှိလားဖခင်ကဝိညာဉ်ရေးရတဲ့အရာ กับคาเรตโกเรโอณซูริโกอําเลตะเกโกเนาะมูโจปิดตะโลบลอกที่ตะโกจีเป่แม่เรเตะพราธิกินกาเนี่ยเอะตะโลวินียะปกกูดูบ่อลูไม่ใช่บาพิเลิกเลยสุร่อเตะดีปกกูจีมะมาเตะอะทีหนออีอหุดอทุ่ลุ่ชินอะพุ အဟာအသ <ion> <ana> um ားများဖြစ်ကြသည်။အိုးတခင်ယေရှုเนาะကျမတို့ကဒါဘောအရန်ရွှေဆိုပြီးမှတကိတ်တကိတ်ကိုရွှေအဖြစ်ကျမတို့ညင်နေတဲ့အချိန်မှာဖယားညင်တဲ့အရာကကျမတို့ ਨੇ အိုးတသက်စင်အောင်လွှဲတာဘောเนาะဖယားကအဲ့လိုဝိညာဉ်ရာပုံကူးချရိုးဘောအလိုမရှိဘူးသူအလိုရှိတာကဗာလိင်ဆိုရင်အသိန်းတော်ထဲမှာတဲ့သူ့ယေຊုခွိုက်တစ်ခွိုက်ရှိတဲ့သူတွေကအလိုရှိတယ်တဲ့ အာဘောနောမှတ်သေ Frankly, း25အငွေ74အဲ30မှာဘောနောဒီဆုဂျေစုခွေ့ခွေ့ရှိတူမြားအာလုံးအိုးကိုရဲ့ဒီစိတ်နှလုံးကိုပြောတာဒီခွေ့လို့ပြောတာကလေဒီတုတ်တန်ကြံခန်းကြီး20အငွေ29မှာကျမတို့ကတဲ့ဖီးယားတကီဝိညာဉ်စိတ်ရှိတဲ့ခွေ့ကလေးတွေဖြစ်တာတွေမျိုးခွေ့လေးတွေဖြစ်တာတွေလူอ่ะလေအဲ့ခါကျတော့ကျမတို့ကဘာဖြစ်လဲဆိုတော့ ဖုရားရဲ့ကိုခန္ဓာတော့ကိုတီဆောက်မဲ့ခွတ်ကျမရရဲ့စိတ်နှလုံးတော့ဟာဖုရားရဲ့ကိုခန္ဓာတော့တီဆောက်ဖို့လုံလုံးဖုရားနဲ့တဘောတူပါကြောင်းသက္ကပိဖုရားထန်လာတဲ့သူတွေကဒီခွဲ့ရဲ့စွကျေစုနဲ့ဒီခန္ဓာကိုကိုတီဆောက်တဲ့အရာမှာဖခင်ကနှစ်ထောင်းအရာတဲ့အရာဖြစ်တယ်။ဟာကိုကိုခန္ဓာ၅ခွဲ့ရှိတဲ့စွကျေစု၅ခွဲ့ရှိတဲ့သူကအိုးရှင့်နေပါစေတဲ့ဒါမဲ့ တူ啊ဒီကိုခန္ဓာကိုတိဆောက်ချင်းမလားလို့ရှိရင်လေတဲ့ဖခင်ကအေးငါခွဲရှိတဲ့လူကိုတဲ့အလူမရှိပါဘူးတဲ့ဖခင်အလူရှိတာကဒီငါခွဲပဲဖြစ်ဖြစ်နှခွဲပဲဆုဂျေဆူရဲ့ရသခွဲပဲရရကျမတို့ကဘာဖြစ်လဲဆိုတူဒီ ਨੇ သူ့ရဲ့လူအချက်ကပါနေသူ့ရဲ့ကိုခန္ဓာတော့ကိုတိဆောက်ခွင့်ရန်တယ်မိမိကိုကိုကိုပေးအပ်တယ်မိမိကိုကိုကို เอกะเนี่ยะอะนะบ่เนาะกูไอ้ไ hey, ส้นํ้าลุงโบพญาติขินฮะลุงลุงสักกะเตะจี้ข่อยกูข่อยตะข่อยกูเว้ยไอ้หลูรอชี่เด้อ่ะเอกะจ๋ารอเด้ดีข่อยตะข่อยชิดตูเนี่ยะเด้อตูตกว่าลาหยอดชินอาผิดไปเด้หนีจี้ตะเปลี่ยนลุงกูเด้พญาติขินก็ติ้งป่ายอ่องไหนมาผิดดีเด้แต่กะตมัณโนสักขุเนี่ย6มานี่ ပြောထားတာပေါ့နော်ခင်ရဲတကယ်ကိုโกคาနာรွန်เนင်းတယ်။အဲထင်မှဟဲ့ငါဘာမှဖြစ်ပါဘူး။ဟိုမှာအရာကိုဟောကောင်းတဲ့တတူတွေရှိတယ်။ဘာညာအဲ့လိုမဟုတ်ဘူးတဲ့ခင်ရဲတိခင်က။ကို့ရဲ့ရှိကိုကို့ရဲ့အရှိကိုနော်ကို့ရဲ့အခုလက်ရှိဖြစ်နေတဲ့အရှိကိုအရှိတိုင်းပေါ့နော်ခင်ရဲတိခင်ကကျမတို့ကိုတဲ့အလူရှိတဲ့အရာဖြစ်တယ်တဲ့ကို့ရဲ့ခွိုက်တခွိုက်ဆိုရယ်ကို့ရဲ့ဝิญေစိတ်ดีလေးနဲ့ဒီအရာလေးနဲ့ခင်ရဲရဲ့ကိုခနာကိုတိဆောက်ဖို့လာမယ်ဆိုရင်တဲ့ ไอ้ฤข์คว่กกูเผยากะบาผิดดูสตัวบว้าเสิมเด้เอรายานบ่เนาะขุนอ้ายยะเลยไอ้กะจรอะคู่คุณน่ะเกลอวิญญาณเนี่ยปกติอะอย่าตันซ้อนเนี่ยดูเลยกะไอ้ฤ20ยาสุอืมคิดโตงาสุอย่างคิดเข่เลยดูผิดเข่เลยสุร20ยาสุคิดโตงามิซิสปันลูเอสตุ๊บ่เนาะน่ะเป้เอติออสตินปาร์คตุ๊สุรยาไปวิญญาณมานี่โหเหียนตะดเตะบ่เนาะ ရန်နေ့တည်းအရီးမစ္စစ်အောမစ္စ pan မစ္စ pan louis ဆိုတာကတော့ဝီဟေးရထွတ်အစ်စ်ကိုရောက်နေတဲ့အဖွင့်တွေဖြစ်တာသူတို့ကလေအဲ့မှမစ္စ panus ကတော့ခရီးသည်ရှင်